တာဖယားဟာအကောင်းနဲ့အဆိုးကိုလမ်းပြတဲ့သူပဲကိုယ်တိုင်သာလျင်ကြိုးစားရှောက်ရမယ်လောဘဒေါသမောဟတရားတွေငြိမ်းချမ်းအေးစေတယ်နေရအမှန်ကိုညွှန်လန်းပြခဲ့တယ်ဒါပေမဲ့လူတွေခလုံးမတီးသေး၍မေးလို့ထားပါတယ်မိုးလင်းမိုးချုပ်အမြဲပဲအလုံးရှုပ်လောကဇက်ခွန်ဝဲငိုကရေကအမျိုးမျိုးကကြတယ်သူကြောင့်ငါကြောင့်ခဏခဏလမ်းပြောင်းလူဘဝခရီးပါပဲကြုံလာအချိန်တို့ဘာကြောင့်အတားတွေအချိန်တန်တော့လေအိမ်အပြန်လန်းကတန်တရားလေးလောဘရမကြီးအရာနေတဲ့တာအတီးနဲ့တတိရှင်ပါမှာဒေါသရှိထားမှာတဲ့အခါတတိနဲ့အတီးညံမြေမှာမောဟတီကမတိကျင်းစိုးစိုးမှာမရှိမှုထပ်မတိမှုအမောင်းလုံးကြวันနေวันသာအဖြစ်ပြက်များစွာလက်တွေ့ကြုံနေကြဒီအရာတွေကိုဆွဲလန်းခြင်းမှတနာအတိတ်ပြုသမျှကံပစ္စုပန်ကြအနာဂတ်တွေဝေဝါဉာဏ်ပညာအမှန်ခွင်မှလန်းကဆန်းဘာတွေထုံလို့ဘာတွေတင်မလဲတို့အိမ်အပြန်လုံးရှုပ်လောကဇက်ခွန်ဝဲငိုကရေကအမျိုးမျိုးကကြတယ်သူကြောင့်ငါကြောင့်ခဏခဏလမ်းပြောင်းလူဘဝခရီးပါပဲကြုံလာအချိန်တို့ဘာကြောင့်အတားတွေအချိန်တန်တော့လေအိမ်အပြန်လန်းကတန်တရားလေးလောဘရမကြီးအရာနေတဲ့တာအတီးနဲ့တတိရှင်ပါမှာဒေါသရှိထားမှာတဲ့အခါတတိနဲ့အတီးညံမြေမှာမောဟတီကမတိကျင်းစိုးစိုးမှာမရှိမှုထပ်မတိမှုအမောင်းလုံးကြวันနေวันသာဖြစ်ပြက်များစွာလက်တွေ့ကြုံနေကြဒီအရာတွေကိုဆွဲလန်းခြင်းမှတနာအတိတ်ပြုသမျှကံပစ္စုပန်ကြအနာဂတ်တွေဝေဝါဉာဏ်ပညာအမှန်ခွင်မှလန်းကဆန်းဘာတွေထုံ